ကိုရီးယားရမြန်မာလုပ်သားတွေကံရမ်းစိုးနေပါလားဘာတွေဖြစ်နေရလဲအခုရက်ပိုင်းအတွင်းမှာတောင်ကိုရီးယားနိုင်ငံကိုရောက်နေတဲ့မြန်မာရွှေ့ပြောင်းလုပ်သားတွေလုပ်ငန်းခွင်အတွင်တိုက်စုံးတာနဲ့အမှုရင်ဆိုင်နေရတာတွေအဖြစ်များလာတယ်လို့ကိုရီးယားရောက်မြန်မာတိုင်ဝမ်ကပြောထားပါတယ်အခုမြန်မာကရွှေ့ပြောင်းလုပ်သားတွေအများဆုံးသွားတဲ့နိုင်ငံကအိန္ဒိချင်းထိုင်းနိုင်ငံမှာဒုတိယအများဆုံးသွားတဲ့နိုင်ငံကတော့ဂင်ဂျီမြေလို့ခေါ်တဲ့ကိုရီးယားနိုင်ငံမှာအခု2021ခုနှစ်နောက်ပိုင်းမှာတောင်ကိုရီးယားနိုင်ငံကိုမြန်မာလုပ်သားတွားရောက်လုပ်ကိုင်မှုကနေ့စဉ်ရှိပါတယ်ပြခဲ့တဲ့ဇူလိုင်လတစ်လအတွင်းမှာပဲကိုရီးယားနိုင်ငံကိုမြန်မာရွှေ့ပြောင်းလုပ်သား1000ကျော်အထိဆေးလွတ်ခဲ့ပါတယ်။ကိုရီးယားနိုင်ငံကိုမြန်မာလုပ်သားတွေဆေးလွတ်တဲ့နေရာမှာ EPS နည်းနဲ့ဆေးလွတ်နေတာပါ။အခု2023ခုနှစ်ဇန်နဝါရီလကနေအခုဩဂုတ်လဇန်ပိုင်းအထိမြန်မာရွှေ့ပြောင်းလုပ်သား9100ကျော်ဆေးလွတ်ထားတာပါ။အခုလပိုင်းလေးအတွင်းမှာပဲကိုရီးယားရောက်မြန်မာလုပ်သားတွေလုပ်ငန်းခွင်အတွင်းတိုက်စုံးမှုတွေဖြစ်နေပါတယ်။အဲဒီလိုပဲတခြားလူမှုရေးဆိုင်ရာကိစ္စတွေကြောင့်လည်းအမှုရင်ဆိုင်နေရတာတွေဖြစ်နေပါတယ်။အခုဩဂုတ်9ရက်နေ့ကကိုရီးယားနိုင်ငံအင်ချွန်မြို့စွန်းတိုအနီးမှာရှိတဲ့အစ်မြင့်အင်ယာဆက်လုပ်ရေးလုပ်ငန်းခွင်မှာမြန်မာလုပ်သားတူ15တက်အမြင့်ကနေပြုတ်ကျတိုက်စုံးမှုဖြစ်ခဲ့ပါတယ်။15တက်အမြင့်ကပြုတ်ကျတိုက်စုံးခဲ့တဲ့မြန်မာလုပ်သားကတော့အသက်44နှစ်အရွယ်ရှိတဲ့ကိုသိန်းထွန်းဆိုသူပါ။သူကမော်ပြည်နယ်မော်လမြိုင်ရေးမြို့နယ်ကနေကိုရီးယားနိုင်ငံမှာအလုပ်လာလုပ်တာပါ။ကလေးနှစ်ယောက်ရဲ့ဖခင်လည်းဖြစ်ပါတယ်။ကိုသိန်းထွန်းကအစ်မြင့်အင်ယာအသက်ဆက်လုပ်ရေးလုပ်ငန်းခွင်မှာနိုင်ငံအုပ်သားတင်ဖို့အတွက်ကရိန်းကြိုးတက်နေစင်မှာပဲတပတ်ကြိုးလွတ်ပြီးတော့အောက်ကိုပြုတ်ကြကတိတ်ဆုံသွားတာလို့ကိုရီးယားသတင်းတွေကတော့ဖော်ပြပါတယ်။ကိုသိန်းထွန်းရဲ့နိုင်စည်းရိတ်နဲ့နှစ်နာချေးတွေကိုကုမ္ပဏီကကြားခံပေးရမှာဖြစ်တယ်လို့လည်းဆိုပါတယ်။အဲဒီလိုပဲအခုအောက်ကခုနှစ်ရဲ့နနက်ပိုင်းကလည်းကိုရီးယားနိုင်ငံဂျန်ဆန်တောင်ပိုင်းပြည်နယ်ဟာဂျန်ကောမှာရှိတဲ့စားလုပ်ရေးလုပ်ငန်းခွင်အတွင်းမှာရေအဝဲထွက်လမ်းပြလုပ်နေတဲ့မြန်မာလုပ်သားတဦးမြေတင်ကားကဝင်တိုက်လို့တိတ်ဆုံမှုဖြစ်ခဲ့ပါသေးတယ်။အဲဒီမြေတင်ကားတိုက်လို့တိတ်ဆုံသွားတဲ့မြန်မာရွှေ့ပြောင်းလုပ်သားကတော့ရန်ကုန်မြို့မြောက်ကလာပါမြို့နယ်မှာနေထိုင်တဲ့အသက်28နှစ်အရွယ်ရှိတဲ့ကိုပြေသိန်းမှာကိုပြေသိန်းရဲ့နာရီပြုလုပ်ဖို့အတွက်မိသားစုဝင်တွေနဲ့ဆွေးနွေးနေတယ်လို့ကိုရီးယားရောက်မြန်မာတိုင်းဝန်ကပြောထားပါတယ်။နောက်တစ်ခုကတော့ရေကူးနေရင်နဲ့ကိုရီးယားနိုင်ငံသားအမျိုးသမီးရဲ့တင်ပါကိုအကြိမ်ကြိမ်လာပြီးပုတ်လို့ဆိုပြီးမြန်မာရွှေ့ပြောင်းလုပ်သားတူဒေတာဆိုင်ရာရဲစခန်းမှာအမှုဖွင့်ခံလိုက်ရတာပါ။အဲ့ဒီမြန်မာရွှေ့ပြောင်းလုပ်သားကကိုရီးယားကိုရောက်တာတစ်နှစ်ပဲရှိသေးတယ်။ကိုရီးယားပူဆန်ဟဲအွန်ဒဲကိုမရောက်ဘူးသေးလို့တငယ်ချင်းတွေနဲ့သွားပြီးပင်လယ်ပြင်မှာရေသွားကူတာပါ။အဲ့လိုရေကူးရင်းနဲ့ကိုရီးယားမျိုးသမီးကသူ့တင်ပါကိုမြန်မာအမျိုးသားကခဏခဏလာပုတ်တယ်ဆိုပြီးရဲတိုင်လိုက်တာပါရဲဝန်ထမ်းကကိုရီးယားမျိုးသမီးရဲ့တင်ပါကိုပုတ်တယ်ဆိုလို့တိုက်ခံရတဲ့မြန်မာလုပ်သားကိုရဲစခန်းမှာမြန်မာဘာသာပြန်နဲ့ခေါ်ယူစစ်ဆေးခဲ့ပါတယ်မြန်မာလုပ်သားကတော့သူမလုပ်ဘူးလို့ရဲစခန်းမှာဇက်တိုက်ညင်းဆိုခဲ့ပါတယ်ရဲဝန်ထမ်းကလည်းဝန်ခံမှုပြောတယ်မြန်မာကလည်းဝန်ခံနိုင်ကြောင်းနှစ်နာရီကျော်ကြာညင်းဆန်နေလို့ရဲဝန်ထမ်းကဖိအားပေးစစ်ဆေးပါတော့တယ်ထောင်နဲ့၁၀နှစ်ကျော်မယ်ဒဏ်ငွေ300ကျော်ပေးဆောင်ရမယ်လို့ရဲဝန်ထမ်းကပြောလာပါတယ်အချင်းကြလာတော့ဝါရင်ရဲဝန်နဲ့တို့ရောက်လာပြီးရေကူးနေချိန်လှမ်းကြည့်နေသလားရေထဲမြုပ်သွားတာရှိခဲ့သလားလို့မေးပါတယ်အဲ့ဒီအချိန်ဒီမှာဘေးကမျိုးသမီးကိုထိနိုင်တယ်အဲ့လိုဆိုရင်တောင်းမနိုင်သလားမေးတော့မြမရှိပြောင်းလှုပ်သားကလည်းအဲ့လိုဆိုတောင်းမနိုင်တယ်လို့ရဲကိုပြောပါတယ်နောက်ဆုံးမှာတော့တောင်းမလိုက်လို့ပြီးသွားပါတယ်ကိုရီးယားမျိုးသမီးဘက်ကလည်းသူ့ကိုထိမိမိချင်းမတောင်းမှန်ပဲထွက်သွားလို့ရဲကိုတိုင်ရတာဖြစ်တယ်လို့ဆိုပါတယ်စကားကလေးကတောင်းမှန်ရင်ရဲကိုလည်းဒီလိုတိုင်ကြမလို့ဘူးလို့မျိုးသမီးကပြန်ပြောပါတယ်အခုလိုထိမိမှုမှာနှုံးနှစ်ဖက်တိကျတဲ့ထောက်ထားတသက်တွေမရှိတဲ့အတွက်အမှုကိုရုပ်သိမ်းလိုက်ပါတယ်။အဲဒါကြောင့်ကိုရီးယားရောက်မြန်မာတွေအနေနဲ့ရေကူးရေကစားကြတဲ့အခါမိမိဘီနာမှာမြို့သမီးတွေရှိမယ်ဆိုရင်သတိထားကြပါ။မတော်တဆထိမိပါကချက်ချင်းတောင်းမှန်ပါ။မိမိဘက်ကမထိမိကြောင်မှန်ကန်ပါကဇက်တိုက်ညင်းဆိုပါ။ကိုတကယ်မလုပ်ပါကတောင်းမှန်ရမလို့ပါ။တေချာစွာညင်းဆိုပါ။ပြုလုပ်မိခဲ့လျင်ရဲ့တွင်ချတောင်းမှန်ပြီးပေးတဲ့အပြစ်ဒဏ်ကိုသာခံယူလိုက်ပါလို့ကိုရီးယားရောက်မြန်မာတိုင်းဝန်ကတော့တတိပေးထားပါတယ်။ရေကြမ်းမြေကြမ်းမှာခက်ခဲမျိုးမျိုးကြောင့်လာကြတဲ့မြန်မာတွေအနေနဲ့ကိုယ့်မြေကိုယ့်ရေမဟုတ်တာကြောင့်ဆဆရရသတိဝိရိယနဲ့နေဖို့လိုပါတယ်။ကိုရီးယားကိုရောက်တဲ့အခါကိုရီးယားကယဉ်ကျေးမှုနဲ့ဥပဒေတွေကိုအတိအကျလိုက်နာဖို့လိုတယ်လို့လည်းကိုရီးယားရောက်မြန်မာတိုင်းဝန်ကသတိပေးထားပါတယ်။မြန်မာပြည်မှာထက်လဆငွေများတယ်လို့မြန်မာပြည်ထက်အစာပေါင်းများစွာအလုပ်တွေပင်ပန်းကြတယ်။အလုပ်ထက်အချိန်တွေပေးနေရပါတယ်။အခုအခါအရင်တုန်းကလိုမျိုးတော့အလုပ်ယုံတွေကိုအလုပ်ကိုလွတ်လပ်စွာပြောင်းခွင့်မပေးတော့ပါဘူး။ကိုရီးယားမှာကုလမဲ့စက်တင်ဘာလကစပြီးတော့နိုင်ငံခြားသားအလုပ်သားတွေအားလုံးဗီဇာတက်တန်းရှိတဲ့အထိအလုပ်ယုံ၃ယုံသာပြောင်းခွင့်ရှိတယ်ဆိုတဲ့ဥပဒေထပ်ထွက်လာဖို့ရှိနေပါတယ်။ပထမဆုံးလုပ်တဲ့အလုပ်ခွင်မှာအနည်းဆုံးတစ်နှစ်လုပ်ပြီးမှပဲတခြားအလုပ်ကိုပြောင်းခွင့်ရှိမယ်လို့ဆိုပါတယ်။သူတို့ဟာကိုရီးယားနိုင်ငံသားတွေမလုပ်တဲ့အလုပ်မျိုးတွေကိုပဲလုပ်ကြရတာမျိုးရှိတယ်။အလုပ်ယုံအတွင်းအန္တရာယ်ရှိတဲ့အလုပ်၊ညစ်ပတ်တဲ့အလုပ်၊ခက်ခဲတဲ့အလုပ်တွေကိုလုပ်ကင်ကြရတယ်။ death ဆိုတဲ့အလုပ်ခွင်အတွင်းမှာအလုပ်လုပ်ကင်နေရင်ပထမဆုံးတည်ဆုံးနိုင်တဲ့အထိပါရှိတယ်။ကိုလုတ်တဲ့လှုပ်ရှင်တဲ့လုပ်ငန်းခွင်တာဝန်ခံတွေနဲ့ဆွေးနွေးပါအလုပ်ကြိုးစားလုပ်ကြတဲ့နိုင်ငံခြားသားလုပ်သားတွေကိုတချို့လုပ်ငန်းရှင်တွေကနားလည်မှုပေးပြီးအဆင်ပြေအောင်လုပ်ပေးတတ်ကြပါတယ်
ကိုရီးယားရောက်မြန်မာလုပ်သားတွေအားလုံးဥပဒေတွေကိုလေးစားလိုက်နာပြီးလုပ်ငန်းခွင်အတွင်းသတိဝိရိယနဲ့လုပ်ကြဖို့ကိုရီးယားရောက်မြန်မာအတိုင်းဝန်ကတော့တတိပေးထားပါတယ်ခင်ဗျာ။